လူငယ်တွေအကြမ်းမှာစာပေအမှုပညာအပြင်အခြားသိထားတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးသင်တန်းဖွင့်လှစ်တင်ကြားလျက်ရှိနေတဲ့အကြောင်းကိုတော့ MCN သတင်းတောက်တန်းထီအောင်ကသတင်းပေးပို့ထားပါတယ်။လူငယ်တွေကြားစာပေအမှုပညာအပြင်အခြားသိတဲ့အခြေခံလူ့ကျင့်ဝတ်တွေနဲ့အတွေးအခေါ်နှီးစနစ်တွေကိုခမဲ့လေ့လာနိုင်ဖို့အတွက်စာတိုရီအတွေးအခေါ်နဲ့လူငယ်ဖွံ့ဖြိုးမှုပညာဒါနသင်တန်းကိုဖွင့်လှစ်တင်ကြားပြီးလျက်ရှိပါတယ်။ ဒီတဲ့နန်းကိုတော့ဗျာချစ်သူများအသင်းကဦးဆောင်ပြီးလူငယ်တွေရဲ့စိတ်မှာချစ်ချင်းမေတ္တာနဲ့ဉာဏ်ပညာကိုအခြေခံပြီးကောင်းဆိုးအကျိုးပြည့်ကိုဝေဖန်ပန်းချနိုင်စို့ရည်ရွယ်ဖွင့်လှစ်တာပါ။ကျွန်တော်တို့လူငယ်တွေကအမှန်နိုင်ငံရေးလို့မှာပဲဖြစ်ဖြစ်ဒါမှမဟုတ်ဘယ်လိုပြင်းရဘူးလူမျိုးလေးပဲလို့အဓိကကတော့ကျွန်တော်တို့ဘာလို့ဖြစ်အရာရာကိုသိနေဖို့လိုနေဒီချိန်မှာမသိတဲ့လူငယ်ကတော
Personal leadership and effectiveness, Pianja Dwe Komu Nisane Dwe, Lungane Democracy, Nyanya Ye, Baji Chigan, Pianja Esenin at Pianja Uri Chowne Bien, Siman Kangwaje Pianja de Goba, Tinja Pinidaba, Dizanangoro, Mela Kuya Nigani, Tonga Dia Nati, Senina de Nuni Nidima, Tinja Pinida Pietlo, at that Sanganigani Nasangani Dwenshi, Tenanda Ajao Dongago, Tinja Pilia Shibare. Do you know the original people down there would really manage on your side? ဒီသဏ္ဍာန်တွေကိုလာစဉ်ဖွင့်လှစ်သွားနိုင်ဖို့ဆောင်ရွက်သွားမှာဖြစ်သလိုဥလိုသဏ္ဍာန်တွေကနေတဆင့်သဏ္ဍာန်ကြောင့်ဖြစ်ရည်တည်နိုင်အောင်ပါဆောင်ရွက်သွားဖို့ရှိနေတာပါဒီလိုဆောင်ရွက်နိုင်ဖို့အတွက်ဗျာချစ်သူများအသင်းအနေနဲ့လာမယ့်2019ခုနှစ်အသင်း9နှစ်ပြည့်မှာအသင်းရဲ့လက်ရှိဖွဲ့စည်းပုံကိုပြင်ဆင်သွားမှာပဲဖြစ်ပါတယ်ခင်ဗျာ